ကြောက်စိတ်ကိုဘယ်လိုဖြောက်ရမလဲဆရာတဲ့နော်ကဲဟုတ်ပြီကြော်စင်သိမ့်မေးထားတာလေကဲဒီအမိတ်ဆွေတွေထဲမှာအခုဒီ live ကိုကြည့်နေရင်လည်းဓာတ်ရိုက်ပြောတဲ့အနေနဲ့ကျွန်တော်တွေစဉ်းစားကြည့်ကြည့်မယ်နော်ကြောက်စိတ်ကိုဘယ်လိုဖြောက်မလဲတဲ့အဲ့တော့ကိုယ့်စီမှာကြောက်တဲ့စိတ်တွေရှိလားရှိတာပေါ့နော်လူတိုင်းစီမှာကြောက်စိတ်ဆိုတာရှိတာအဲ့ဒီတော့ဒီခုဒီ live လေးကိုကြည့်နေတဲ့သူတွေနော်ကိုကြောက်တဲ့အရာပေါ့ကိုမှကြောက်တဲ့အရာရှိတယ်ဆိုလို့ရှိရင် comment လေးမှာရေးခဲ့ပေးစီချင်ပါတယ်နော်လူတိုင်းတယောက်နဲ့တယောက်ကြောက်တာတွေမတူတချို့ကလူတွေကိုကြောက်တယ်တချို့ကစကားပြောရမှာကြောက်တယ်တချို့ကခေါင်းဆောင်လောက်ရမှာကြောက်တယ်နော်အဲ့တော့အများကြီးပဲရှိမယ်အဲ့တော့ကြောက်တဲ့စိတ်တွေဘယ်ဟာကိုကြောက်လဲတချို့ကကိုဗစ်ဖြစ်မှာကြောက်တယ်မကျန်းမာမှာကြောက်တယ်ယောဂါတွေဖြစ်မှာကြောက်တယ်တချို့ကပတ်စံမရှိမှာကြောက်တယ်တချို့ကဆင်းရဲမှာကြောက်တယ်ဟုတ်တယ်မလားတချို့ကနော်ပစ္စည်းဥစ္စာတွေနှဲပါသွားမှာကြောက်တယ်တနည်းအားဖြင့်တငယ်ချင်းတွေမရှိတော့မှာကြောက်တယ်တချို့ကဂုဏ်သိက္ခာတွေရော့ပါသွားမှာကြောက်တယ်အများကြီးပဲအဲ့တော့ရေးပေးကြည့်ပါတစ်ခုပေါ့တရေပဲကြောက်တယ်ဟုတ်ပြီနော်ရှိတယ်ကဲကိုကြောက်တဲ့အရာလေးတစ်ခုလောက်ရေးပေးပါဦးစကားပြောရမှာကြောက်တယ်မေဖူးစွန့်စားရမှာကြောက်တယ်โอเคအောင်မြင်မှာကြောက်တယ်ဟာအောင်မြင်မှာကြောက်တယ်စမ်းထူအောင်ဆွေးနွေးခြင်းစရာလေးเนาะအောင်မြင်မှာကြောက်တယ်ဟုတ်ပြီမှတ်ထားတယ်เนาะပြီးရင်ဆွေးနွေးမယ်အမှောင်ကြောက်တယ်အမြင့်ကြောက်တယ်စိတ်ဆင်းရဲမှာကြောက်တယ်အရေးသွေးမရှိမှာမပြေဝမှာကြောက်တယ်အမှန်တရားကိုမသိမှာကြောက်တယ်အာအရမ်းမကောင်းတယ်ဒါဓာတ်ရိုက်စကားပြောတယ်ဆိုရင်အနှစ်သာရလေးအခုဒီရမိတ်ဆွေကြီးရေးမှာကျွန်တော်လည်းသိလာလေဟုတ်တယ်မလားလူတွေအခုဆိုရင်ဒါလူတစ်ထောင်လောက်ဓာတ်ရိုက်ကြည့်နေတယ်ဆိုတော့နော်အဲ့တော့တယောက်တစ်မျိုးစီပြောရင်အခုတစ်ထောင်လူတွေဘာတွေကြောက်ကြတယ်လဲဆိုတာသိလာလိမ့်မယ်ယုံကြည်မှုမရှိမှကြောက်တယ်စကားပြောမှားမှကြောက်တယ်စိတ်ဆင်းရဲမှကြောက်တယ်အများကြီးပဲနော်လူတွေကြားတဲ့သွားရမှာတချို့ကကြောက်တယ်အလဲစားခံရမှာကြောက်တယ်လိန်ခံရမှာကြောက်တယ်ဓမြတိုက်ခံရမှာကြောက်တယ်ဟုတ်တယ်မရံဖြစ်တာတွေကြောက်တယ်ဟုတ်ပြီကြည့်ရတော့အားလုံးစီမှာအဲ့ဒီကြောက်စိတ်တွေရှိတယ်ဆိုတော့အဲ့ဒီကြောက်စိတ်ကိုကျွန်တော်တို့ဘယ်လိုကျော်လွှားမလဲဘယ်လိုကျော်လွှားမလဲဆိုတော့အခြေအနေတစ်ခုနဲ့တစ်ခုမတူဟုတ်ပြီနော်ကြောက်တယ်ဆိုတဲ့အရာလဲစိတ်ပဲအဲ့တော့ဒီကမိတ်ဆွေတွေစဉ်းစားကြည့်ကြည့်ပါကြောက်တယ်ဆိုတာဘယ်လိုစိတ်အခြေအနေကြီးကိုခေါ်တာလဲနော်တချို့ကရင်ဆိုင်တွေ့ရမှကြောက်တာရှိတယ်နော်နှစ်ဖူးတွေ့ဒူးတွေ့ရင်ဆိုင်တွေ့ရမှကြောက်တာရှိသလိုတချို့ကြတော့လေမဖြစ်လာခင်ကတည်းကကြိုတွေးပြီးတော့ကြောက်နေတယ်ဟုတ်တယ်နော်ဥပမာလူများရှိစကားပြောရမှာကြောက်တယ်ခုနကပြောတယ်နော်အဲ့တော့လူများရှိမှာတကယ်တမ်းပြောရရင်လည်းကြောက်တယ်လို့မပြောခင်ကလည်းပြောရမယ်ဆိုရင်ကြောက်နေအဲ့တော့တေချာလာတစ်ခုစီကြောက်တယ်ဆိုကြလူတွေကမလုံရဲဘူးကြောက်တော့အရာကိုမလုံရဲဘူးအဲ့ဒါတော့အသေးချာပဲလေကြောက်တော့အရာကိုကြော်လွှားနိုင်မှာအဲ့ဒီအရာကိုလုံရဲဥပမာလူတွေကြားတယ်သွားရမှာကိုကြောက်တယ်ဆိုတော့အဲ့ဒါ तू မသွားရဲဘူးမလုံရဲဘူးလို့ခေါ်တယ်စီးပွားရေးလောက်ရမှာကြောက်တယ်ဆိုစီးပွားရေးကိုမလုံရဲဘူးစကားပြောရမှာကြောက်တယ်ဆိုစကားမပြောရဲဘူးဟုတ်ပြီနော်အဲ့ဒီလိုမျိုးတွေရှိတယ်အမှောင်ကြောက်တယ်အမှောင်နဲ့မသွားရဲဘူးအမြင့်ကိုကြောက်တယ်အမြင့်ကိုမသွားရဲဘူးဆိုတော့ဟိုအဲ့ဒီကြောက်ရွံ့မှုလေးတွေရှိပါတယ်เนาะဆိုတော့အဓိကကအဲ့ဒီစိတ်ထဲမှာเนาะကြောက်စိတ်ဆိုတဲ့နေရာမှာကျွန်တော်တို့ကဟိုတတ္တိဆိုတဲ့အရာလေးထည့်ရမယ်ဒါအားလုံးသိပြီးသားပါเนาะတတ္တိရှိမှလုံရဲတယ်ဒါမျိုးလေးတွေပါဝင်တယ်ကြောက်တယ်ဆိုတဲ့အခါမှာစိတ်ကအားနေသွားတယ်เนาะဘာပဲဖြစ်ဖြစ်ကိုမဝင့်မရဲเนาะဒါမလုံရဲတဲ့အရာเนาะဒါမျိုးတွေเนาะမင်းတန်နဲ့မိမမရမှာကိုကြောက်တယ်မလီမိမမရမှာကိုကြောက်တယ်တချို့ကမိမရမှာကိုကြောက်တယ်ဟာသားလေးတွေလည်းတွေ့ရတာပေါ့နော်တချို့ကမိမမရမှာမင်းတန်ကတော့မိမမရမှာကိုကြောက်တယ်တချို့ကမိမရမှာကိုကြောက်တယ်တချို့ကရှိတယ်မိမကိုကြောက်တယ်မိမရပြီးသွားပြီးတော့မိမကိုကြောက်တယ်နော်ဟုတ်တယ်မလားအခုဒီ live ထဲမှာရှိလားမိမကြောက်တယ်ဆိုတယ်အဲ့တော့ဟုတ်ပြီကျေးဇူးပဲเนาะအားလုံးပဲရေးပေးတဲ့သူတွေကိုကြောက်တဲ့အရာကိုသိသွားပြီပြီးရင်ပြန်သုံးသပ်ကြည့်မယ်所以我多久来表表面，然后地头交代看嘛，啊，做许多压力个，老阿妹压力嘛，等你那边老点老太的压力，他们那里要老阿妈教你的，所以他办事。那都酷啊，办来着，爸妈嘛后边呢，啊，人家教你的压力是，喏，都酷啊，老点老太的压力，我嘛老点老太大做巴黎片么嘞？ 路里些嘛，自家表嘛，路里个乌山话嘛，西北一路啊嘛，后边呢有几亩的西啊嘛，得苦苦啵。啊，做许多伢的路上啊嘛，哎，他的有教养。但你阿片没教的，没教太多伢的有教难的，喏，没教的，教些啊没路的伢的有教你的路里些，你都没有的啵。啊，那过教的伢个，大概好教些啊路的啦，他没有讲到对呀。那他苦苦教不着，大概好教些啊路的啦。 人家没有教的，没有教的，没把我教的，这主要来爸妈没教不，喏，然后比如的是嘛，哎，没有教的压力，伢几回事，教的压力，伢几回事，嘛，家妈妈教的，喏，生意嘛教的，哎咯，生意嘛教的就是教的压力，可能表的，但也教他呢，怎么读偏了？教他这样的地方没读了，教多些个，喏，他别人哥哥懂得几个。 新鲜嘛，交代就都得把了啊，没新鲜样都了啊，啊，譬如了没新鲜啊，没老人，新鲜都交代伢人呢，没人理睬你呀嘛。而表姐那里，这姑姑交代说人，姑交代伢人，没人过去嘛，没事呢，做啥不落的，喏，阿路没表咯，前年的嘛做喏，他主要没嘛交代着咯，没嘛呢，喏，没人没事呢，就喏老多没，阿路没表他冇好不。 不是没事嘛，教的时候不是西洋做啥的。自家出表啊嘛，教的时候，自家出表也得得地西洋，用起木的西洋地少啊没。所以，哎，这一千年嘛，啥做啊没不喏？哎罗，第一下这个名字必须吧？哎罗，可那个旁边那表姐没说了，喏，他了表姐来包没，阿龙来上你啊嘛，喏。 你阿比今天 solution 咯，今朝耶 YouTube channel 里个 subscribe 留下波段，配合吧嘞，阿龙哥结束这嘛嘞。